အားလုံးပဲမင်္ဂလာပါခင်ဗျာဒေဝယူယူ channel ကပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်ရဲ့ဒေဝယူယူ channel အားဆိုရင်ဗေဒင်ကြီးတရားများနဲ့လောကီပညာရပ်များကိုတင်ပေးနေတဲ့ channel တစ်ခုဖြစ်ပါတယ်ကျွန်တော်ရဲ့တင်ဆက်မှုဟာမိတ်ဆွေများအတွက်အကျိုးတစုံတရာရှိမယ်ဆိုရင် like ဝန်မှန်များဝင်ရေးနိုင်သလို subscribe ဆိုတဲ့အနည်းရောစာတန်းကိုမနှိပ်ရသေးရင်လည်းနှိပ်ပေးထားဖို့တောင်းဆိုအပ်ပါတယ်။မိတ်ဆွေများအတွက်အကောင်းဆုံးဖြစ်အောင်တင်ဆက်ပေးနေပါရယ်။ကျေးဇူးတင်ပါတယ်ခင်ဗျ။ခொနေရသာသမီအားလုံးမင်္ဂလာပါ။ဆရာကတော့ဗေဒီယရိယာဆရာထူးမြအောင်ဖြစ်ပါတယ်။ဆရာဒီနေ့ပြောပြသွားမယ့်ယရိယာလေးရပါတော့။လက်ပိတ်နေတဲ့သူတွေလက်ပွင့်နေမဲ့ယရိယာကိုဆရာပြောပြပေးသွားမှာဖြစ်ပါတယ်။ဆရာတို့လူတစ်ယောက်ကပေါ့နော်လက်ပိတ်နေတဲ့ခါကျရင်ငွေလဲမဝင်တော့ဘူးငွေလဲမမြဲတော့ဘူးငွေဝင်လဲနည်းလာမယ်ငွေကြီးတွေခက်ခဲလာမယ်ငွေကြီးအဆင်မပြေဖြစ်လာမယ်ငွေကြီးနဲ့ပတ်သက်ပြီးတော့ကံနေလာမယ်ပေါ့နော်အဲ့တော့လူတယောက်မှာအရေးကြီးတာကလက်ပွင့်နေဖို့လိုတယ်ပေါ့နော်ဆရာတို့အခုအဲ့အကြောင်းမလို့ဆရာကလက်ပိတ်နေတဲ့သူတွေအတွက်ပေါ့နော်လက်ပွင့်နေမဲ့ယရိယာလေးတစ်ခုကိုဆရာပြောပြပေးသွားမှာဖြစ်ပါတယ်။ဆရာခုနကပြောတဲ့အတိုင်းပဲလက်ပိတ်နေတဲ့ခါကျရင်ငွေကြေးခက်ခဲလာမယ်၊ငွေကြေးအဆင်မပြေတော့ဘူး၊ငွေကြေးနဲ့ပတ်သက်ရင်မတိုးတက်တော့ဘူး၊မအောင်မြင်တော့ဘူးဖြစ်တတ်ပါတယ်။နောက်ဆရာတို့လူတစ်ယောက်ကကံနေနေတဲ့အချိန်မှာလက်ပိတ်တတ်ပါတယ်။အဲ့ဒါကြောင့်မလို့ဆရာကလက်ပိတ်နေတဲ့သူတွေအများဆုံးလက်ပွင့်နေမဲ့ယရိယာကိုဆရာပြောပြပေးသွားမှာဖြစ်ပါတယ်။လူတစ်ယောက်ကလက်ပွင့်လာတဲ့ခါကျရင်ငွေလဲဝင်လာမယ်၊ထီချဲလဲပေါက်လာမယ်၊အရောင်းဝယ်လဲကောင်းလာမယ်၊ငွေကြေးအခက်ခဲတွေလဲပြေလဲလာမယ်၊ငွေကြေးအဆင်ပြေလာပါလိမ့်မယ်။အဲ့ဒါကြောင့်မလို့ဆရာကလက်ပွင့်ဖို့အရန်အရေးကြီးပါလေ။နောက်အဲ့ဒါကြောင့်ဆရာကလက်ပိတ်နေတဲ့သူတွေအတွက်လက်ပွင့်နေမဲ့ယရိယာလေးကိုဆရာပြောပြပေးသွားမှာဖြစ်ပါလေ။ဒီယရိယာလေးကိုမပြောပြခင်မှာဒီဆရာရဲ့ Bathing ထူးမြအောင်ဆိုတဲ့ပေါ့နော်။ Page ကိုဆရာရဲ့ Page က Page နာမည်ရပေါ့နော်။ Bathing ထူးမြအောင်ဖြစ်ပါလေ။ဆရာရဲ့ Page လေးကို Like လုပ်ထားပေးပါ။ Follow လုပ်ထားပေးပါ။ See First လုပ်ထားပေးပါ။ဒါမှဆရာတရက်တစ်ခါနေ့စဉ်ပြင်ပေးတဲ့ယရိယာလေးကိုတွေ့ရမှာဖြစ်ပါလေ။ဆရာတရက်တစ်ခါနေ့စဉ်ပြင်ပေးတဲ့ယရိယာလေးကိုဒါနေ့စဉ်ပုံမှန်လေးတေချာလေး Like လုပ်ပေးပါ။တော့ဆရာတို့စီးပွားရေးတွေအလုပ်ကိုင်းတွေငွေရေးကြီးတွေအဆင်ပြေစေရမယ်တိုးတက်အောင်မြင်စေရမယ်ငွေဝင်စေရမယ်လို့ဆရာအာမခံပါတယ်ဆရာအခုပြောပြသွားမယ့်ယရိယာလေးကိုလက်ပိတ်နေတဲ့လူတွေပေါ့နော်လက်ပွင့်အောင်မို့လက်ပွင့်ခြင်းတဲ့လူတွေလက်ရွှင်ခြင်းတဲ့လူတွေငွေဝင်ကျန်းခြင်းတဲ့လူတွေအရောင်းဝယ်ကောင်းခြင်းတဲ့လူတွေတူးတီတူးတီပေါက်ခြင်းတဲ့လူတွေထီချဲပေါက်ခြင်းတဲ့လူတွေ online shopping ရောင်းကောင်းခြင်းတဲ့လူတွေအကျွေးကျေခြင်းတဲ့လူတွေအကျွေးပြန်ရခြင်းတဲ့လူတွေငွေကြေးခက်ခဲနေလို့ငွေကြေးအဆင်ပြေခြင်းတဲ့လူတွေဆရာအခုပြောပြသွားမယ့်ယရိယာလေးကိုတိတိချာချာလေး like လုပ်ပါဆရာတို့လက်ပိတ်နေရတဲ့9ရက်အတွင်းမှာပဲလက်ပွင့်လာပါလိမ့်မယ်ဆိုတာကိုဆရာအာမခံပါတယ်နော်လက်ပိတ်နေတဲ့လူတွေအကုန်လုံးဒီယရိယာကိုပြုလုပ်ပြီးပြီဆိုတာနဲ့9ရက်အတွင်းမှာပဲလက်ပွင့်ပြီးတော့ငွေဝင်လာပါလိမ့်မယ်နော်အခုပြောပြသွားမယ့်ယရိယာလေးကိုဆရာတို့18ရက်10လ2022မှာပြုလုပ်ရမှာဖြစ်ပါတယ်၁၉ရက်နေ့တရက်သေးပဲပြုလုပ်ရမှာဖြစ်ပါတယ်၁၉ရက်နေ့မနက်9နာရီကနေမနက်7နာရီခွဲအတွင်းကိုဗုဒ္ဓမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုဆရာတို့ကြာတန်ကျော်ကတ်လူရမှာဖြစ်ပါတယ်ကြာတန်ကျော်ကအိမ်မှာကတ်လို့လဲရအိမ်မှာကျော်လို့လဲရတယ်အပြင်ကကျော်ပြီးသားဝယ်ကတ်လဲရတယ်ကြာတန်ကျော်ဖြစ်ဖို့ပဲရည်ကြီးပါတယ်ကြာတန်ကျော်ကတ်မယ်နော်ပြီးရင်ရေနွေးကျန်းပေါ့နော်လက်ဖက်ချောင်းရေနွေးကျန်းတစ်ခွက်ကတ်မယ်ပြီးရင်စီမီးအဖြူရောင်တစ်တိုင်ကိုမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုပူဇော်မယ်ဖျောင်းနိုင်ရအဖြူရောင်ဖြစ်ရပါမယ်တခြားရောင်မရပါဘူးနော်အဒီ၃မျိုးကိုကတ်ပြီးပြီဆိုတာနဲ့ပေါ့နော်ဆရာတို့တောင်ဘက်ပေါ့နော်တောင်ဘက်ရက်ကိုမျက်နှာမူပြီးတော့ဆရာတို့တန်ဘုတ်တွေကာလာကိုဆရာတို့ခုနှစ်ခေါက်ရွတ်ပါမယ်နော်တောင်ဘက်ရက်ကိုမျက်နှာမူလိုက်မယ်ကိုနေတဲ့အရက်ပေါ့နော်ကိုနေတဲ့နေရာနေရာကိုနေတဲ့နေရာနေပြီးတော့တောင်ဘက်ရက်ကိုမျက်နှာမူလိုက်မူပြီးတော့အနဲ့တန်ဘုတ်တွေကာလာကိုခုနှစ်ခေါက်ရွတ်လိုက်ရုပ်ပြီးပါရုပ်ပြီးပြီဆိုတာနဲ့ဒီရည်ရာလေးပြုလုပ်လို့ပြီးပါပြီရွတ်တဲ့အချိန်မှာဆရာတို့ထိုင်ပြီးတော့ရွတ်လို့လည်းရတယ်ထပြီးတော့ရွတ်လို့လည်းရတယ်အဆင်ပြေလို့ရွတ်ပါเนาะရုပ်ပြီးပြီဆိုတာနဲ့ဒီရည်ရာလေးပြုလုပ်လို့ပြီးပါပြီဒီရည်ရာပြုလုပ်ပြီးပြီဆိုတာနဲ့9ရက်အတွင်းမှာပဲပိတ်နေတဲ့လက်တွေပွင့်လာပြီးတော့ငွေဝင်လာပါလိမ့်မယ်ဆရာအရေးကြီးရမာဂျင်နာပါတော့ဗောနော်အရေးကြီးရမာဂျင်နာတော့ဒီရည်ရာပြုလုပ်မယ်ဆိုရင်ဒီဗီဒီယိုလေးကို share ထားပေးပါမိမိရဲ့တငယ်ချင်းတွေမိဆွေတွေဆွေမျိုးတွေကိုလည်းမျှဝေပေးပါဆရာတို့ကုသိုလ်ရင်းမျှဝေပေးတယ်ဆိုတာကုသိုလ်လည်းများများရသေးတယ်ကုသိုလ်စုပြီးသားလည်းဖြစ်တယ်ငွေလည်းများများဝင်သေးတယ်ကိုလုံးတဲ့ယရိယာလည်းပို့ပြီးတော့အစွမ်းထက်စေတယ်အဲ့ဒါကြောင့်မလို့ဒီယရိယာလုပ်မယ်ဆိုရင်ဒီဗီဒီယိုလေးကို share ပြီးတော့မှဒီယရိယာကိုပြုလုပ်ဆောင်ရွက်ပေးပါ9ရက်အတွင်းမှာပဲလက်ပိတ်နေရာတွေပွင့်ပြီးတော့အချိုးထူးလာပါလိမ့်မယ်เนาะဟိုကနောက်တစ်ခုအရေးကြီးတာပြောချင်တာကတော့ဗောနော်ဆရာတို့တည်င်းကျုကာလမှာငွေဝင်ကျန်းကျင်တဲ့သူတွေထီချဲပေါက်ချင်တဲ့သူတွေအရောင်းဝယ်ကောင်းချင်တဲ့သူတွေဆရာစီမှာယရိယာလာအပ်လို့ရပါပြီဆ
Siapa di mana jadi ya ada luar golong gong, wei wei zin ya, asin bin zin ya, ama kah mana? Ama kah biar jadi ya biar lebih macam mana? Wei wei jangan ni tu ni, asal tak wei wei jangan ni jadi ya, asin ini siapa yang bai bai phone ni mac? Kamu mau siapa yang pes masih jah cakap mana siapa yang daya isadu luar mana? Siapa yang bai bai phone ni mac ni dia ni, kau mana mana ini pes apa mana? Kalau mampu usah ini pes masih jah cakap mana siapa yang daya isadu luar mana? Siapa di mana wei wei jangan ni asal ni lewe luar mana? We win jenny the lakado, we win jenny the swejulu, we win jenny the pasan edu, a swan tang, we win jenny the assaun in la we luyavale, siatima assaue luyu, alo le, a simbi on siala, simbi on angi, lasan pebi vale, siatima assaue genezo in siya, viva phone ama, amamo siya, pish, masija chaba, masiane, daya isa de luyavale, no? Siapa nak cuba jadi na 2D, 3D, 2L, 2D, 2L, 2B kenal ni cuba ni apa? No, 2D, 3D, 2L, 2D, 2B kenal ni apa? Mak kenal ni siapa? Ti tahu ngaco ngopi siapa? Ti ye tahu ye ngaco ye kung ye kung ye siapa? Ti kenal ngalo ho siapa lu kui tulu le ya apa? Dah mampu ti kenal ngalo ni aku cai dia kenal lu ho cuci biro mana? Biro tulu le ya apa? Siapa ni 2B kenal ni lu kau ni si tu lu tahu cahlu ya apa? Ti tahu ngaco ngopi apa? No? Biar siaru sakun ni ni mas syawam eh halu biar biar macam sakun ni ni mas siaru ni yang barai awi sariu lama mui barai syawam, no sakun ni ni mas ni yang wanset tu ni yang barai adun sah bersiu ni yang barai awi sariu lama mui barai syawam, no sakun ni ni mas di jalan jauh jadi awu kalu jalan, no pulau jalan jadi awu pulau jalan kalu jalan kau ni ada demi alam, begini ni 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 ni